ဒီနေ့အချင်းတော်မြင်နေเนาะအဲ့ဒီနေ့အချင်းတော်မြင်နေပါဖျားကြောင်းတော့ကျွန်တော်ဆောက်နေတယ်လို့เนาะတွေ့တယ်မှာလေစင်အောင်မင်းပွားကျော်စောမြတ်အေးချီပွားအဲဒီဝအင်နာလို့အပွားဝဲဟုတ်ကြောင့်ကျွန်တော်ဟောနေပြည့်စီသွားပြီပြတ်ဆုံးသွားဟိုပစ္စည်းခံရရတယ်ဟိုဘုံကြောင့်ဖြစ်သွားတယ်ပြတ်တိုက်နေဖြစ်သွားဟုတ်တယ်အဲဒီအဝဲလာကြောင့်လို့ဒါသမိုင်းဒီချက်ရှင်းကြရမြတ်ဖြစ်တယ်အဲ့ကန်
Yeah, I'm not going to be able to do it.